ကျွန်တော်အလုပ်တစ်ခုမှာ night order နေနဲ့ကျွန်တော်လုပ်ခဲ့ဘူးလေလုပ်ရတဲ့အကြောင်းရင်းကလည်းကျွန်တော်ရဲ့ manager က night order လုပ်ပါဆိုပြီးကျွန်တော်ကိုခိုင်းတဲ့တော့ကျွန်တော်လုပ်တယ်ကျွန်တော်3လလောက်ကျွန်တော်လုပ်ခဲ့တယ်3လအတွင်းမှာကျွန်တော်တိတ်ပြီးတော့မမှားပါဘူးနေတိုင်းမမှန်တာတစ်ခုပဲရှိပါတယ်တရားမှမမှန်ပါဘူးကျွန်တော်ရဲ့စီးရင်တွေကတရားမှမမှန်ပါဘူးကျွန်တော်ရဲ့ manager ကတော့ပြောတယ်ညာလဲအောင်မင်းလို့တရားမှမမှန်အောင်လုပ်နိုင်တဲ့သူရှားတယ်တဲ့သူတခါမှမတွေ့ဘူးပေါ့လေအဲ့တော့ manager ကတော့အရန်တဘောကောင်းတယ်ကျွန်တော်ကိုတင်ကြားပေးတဲ့မန်နေဂျာဖြစ်တဲ့အတွက်သူကတော့ကျွန်တော်ကိုခွင့်လွှတ်တယ်ပြုံးပြုံးရည်ပဲနောက်နေ့မနေ့ဆိုလို့ရှိရင်လည်းအညာလေးအောင်ရေးမင်းရဲ့ဆင်းရဲတော့မှားပြန်ပြီနော်ဒါလေးကမှားတယ်နောက်နေ့လည်းဒီတိုင်းပဲဒါလေးကမှားတယ်ဒါလေးကမှားတယ်လို့ပြောလာတာကြာလာတော့ကျွန်တော်ကဘာစဉ်းစားမိလဲဆိုတော့ကျွန်တော်မတော်ဘူးကျွန်တော်ကိုကျွန်တော်မခွင့်လွှတ်နိုင်ဘူးဆိုပြီးတော့ကျွန်တော်စဉ်းစားမိတယ်တကယ်တမ်းပြောလို့ရှိရင်တော့တရက်တလေလောက်တော့ကျွန်တော်ထင်တယ်မှန်တယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့ကျွန်တော်မမှန်ဘူးအဲ့လိုနဲ့ကျွန်တော်3လလောက်နေတော့ကျွန်တော်အဲ့အလုပ်ကနေကျွန်တော် trap လိုက်တယ်ဘာလို့လဲဆိုတော့ကျွန်တော်ဒီအလုပ်မှာမပြောတော့ဘူးဒီအလုပ်မှာရှိတဲ့ manager ကိုလည်းကျွန်တော်အားနာတယ်အလုပ်ကိုလည်းကျွန်တော်အားနာတယ်အဲ့ဒါပြီးတော့ကျွန်တော်ကိုတော်လာမလားဆိုပြီးတော့ကျွန်တော် financial နဲ့ပတ်သက်တဲ့သင်တန်းတွေကျွန်တော်တက်တယ်ဒါပေမဲ့သင်တန်းတက်တယ်အဲ့ဒီ financial သင်တန်းတက်လို့ရှိရင်ကဏန်းနေမြင်လာတဲ့ကျွန်တော် move ချနောက်လာတာဆက်ပြီးတော့မသိဉင်တော့အဲ့တော့ကျွန်တော်ကိုဆုပ်ဖြတ်ချချလိုက်တယ်ကျွန်တော်ဟာမတော်တဲ့လူတစ်ယောက်ဖြစ်တယ်နောက်တော့မှတေးသေးတက်တက်မလုတ်တက်တဲ့လူတယောက်ဖြစ်တယ်ဆိုပြီးတော့ကျွန်တော်ကိုကျွန်တော်ဆုံးဖြတ်ချက်ချလိုက်တယ်။အဲတော့ချပြီးတော့ကျွန်တော်နောက်လာအနှိမ့်ငယ်နေတော့ကျွန်တော် test တစ်ခုကိုကျွန်တော်သွားတွေ့တယ်။အဲ test ကဘာကိုစစ်ပေးတာလဲဆိုတော့ကျွန်တော်တာတဲ့နေရာတွေကျွန်တော်တော်တဲ့နေရာတွေကိုသူကဖော်ထုတ်ပေးတဲ့ test တစ်ခု။အဲတော့အဲ test ကိုစစ်လိုက်တဲ့အခါမှာကျွန်တော်ကကဏ္ဍတင်ချာရည်နဲ့ပတ်သက်ပြီးတော့အရန်ညံ့တဲ့အနေအထားတစ်ခုမှကျွန်တော်ရှိတာကိုသူကတွေ့ရတယ်။ဒါပေမဲ့ကံကောင်းစွာနဲ့ပဲကျွန်တော်တော်တဲ့နေရာတွေကိုလည်းကျွန်တော်တွေ့တွေ့ရတယ်ကျွန်တော်ရဲ့အားသာချက်တွေကိုလည်းကျွန်တော်တွေ့တွေ့ရတယ်တွေ့ရတဲ့အခါမှာကျွန်တော်ဘာလုပ်လဲဆိုတော့အဲ့ဒီ test တဲကအတိုင်းပဲကျွန်တော်ကကိုယ့်ရဲ့ career တစ်ခုကိုကျွန်တော်ရွေးလိုက်တယ်အဲ့ဒီ career ကဘာလဲဆိုတော့ tour guide လုပ်မယ်ဆိုတဲ့ career tourist guide အဲ့ဒီ career လုပ်လိုက်တဲ့အချိန်မှာကျွန်တော်တာရတယ်ပျော်ရွှင်တယ်ကျွန်တော်အလုပ်မှာလည်းကျွန်တော်တော်တဲ့လူတစ်ယောက်ဖြစ်လာခဲ့တယ်နိုင်ငံသားတွေကကျွန်တော်အများနဲ့ပြောတယ် Lin you are the bestအမြဲတမ်းကျွန်တော်ပြောရဲအဲ့ဒီကြောင့်မှကျွန်တော်ဟာတကယ်ကို truly happiness တရားကိုကျွန်တော်ရတယ်နောက်ပြီးတော့ကိုတော်တဲ့နေရာကိုကျွန်တော်ကလည်းသိသွားတယ်အဲ့ဒီအဆင့်တွေပဲကျွန်တော်ရပ်မနေပဲနဲ့နိုင်ငံသားတွေကိုဝန်ဆောင်မှုပေးတဲ့ကျွန်တော်ခီးသွားကုမ္ပဏီထက်ထောင်တယ်အောင်မြင်တဲ့အနေအထားတစ်ခုမှရောက်လာတယ်ပြီးတော့ကျွန်တော်ဝါသနာပါတဲ့လူတွေကိုဟောရပြောရတဲ့ဝါသနာပါတဲ့ training ပေးရတာကိုကျွန်တော်ဆက်သွားတယ်သင်တန်းမျိုးစုံတက်တယ်နောက်ပြီးတော့နိုင်ငံတကာဆရာလေးစီမာရောမြန်မာပြည်မှာရှိတဲ့ဆရာလေးစီအောင်ကျွန်တော်လေ့လာသင်ယူလိုက်တဲ့အချိန်မှာကျွန်တော် trainer ဆိုတဲ့အနေအထားတစ်ခုကိုရောက်လာတယ်ကျွန်တော်လိုပဲကိုယ့်အကြောင်းကိုမသိတဲ့လူငယ်တွေရှိမှတည်ကြပါတယ်အဲ့လိုမျိုးလူငယ်တွေအတွက်ကိုကျွန်တော်က Who am I ဆိုတဲ့ program တစ်ခုလုပ်ထားပါတယ်ဒီ program ကိုလုပ်ရတဲ့ရည်ရွယ်ချက်ကတော့ကျွန်တော်လိုမျိုးအချိန်ကြာကြာကြီးကိုယ့်အကြောင်းကိုသိအောင်ပေါ်ထုတ်စရာမလိုအောင်ကျွန်တော်လုပ်ထားတာဖြစ်ပါတယ်အဲ့တော့ဒီ program ထဲမှာကျွန်တော်တို့က test 3ခုပါပါမယ် test 3ခုကကိုသိဖို့ကိုအကြောင်းကိုသိဖို့ test 3ခုပါမယ်အဲ့ဒီ test 3ခုစစ်ပြီးကိုအကြောင်းကိုသိသွားလို့ရှိရင်အလုပ်ထမ်းမှာပဲဖြစ်စေမိသားစုအတိုင်းဝိုင်းထဲမှာပဲဖြစ်စေပြန်အသုံးချလို့ရနိုင်မယ် skill training တွေပါပါလိမ့်မယ် leadership ကိုနဲ့တခြားလူတွေကိုဘယ်လိုဦးဆောင်ရမလဲ presentation skill ကိုပြောချင်တဲ့စကားတွေကိုတခြားလူတွေကိုဘယ်လိုစိတ်ဝင်စားအောင်ပြောရမလဲcustomer service လို့ခေါ်တဲ့လုပ်ငန်းခွင်ထဲမှာဝင်နေလို့ရှိရင် customer ဖောက်သည်ဝင်ဆောင်မှုဘယ်လိုပေးရမလဲ communication skill ကိုယ့်ရဲ့တငယ်ချင်းတွေတာဝန်မှုကိုယ့်ရဲ့အလုပ်ခွင်ထဲမှာရှိတဲ့လုပ်ဖို့ကင်ဘက်တွေနဲ့ဘယ်လိုပေါင်းသင်းဆက်ဆံရမလဲဆိုတာတွေထည့်ထားပေးတယ်ကျွန်တော်အားမခံနိုင်တာကတော့ဒီ program ကို join ပြီးတဲ့လူငယ်တွေဒီကရိယာဒဇာဗလာအပြည့်စုံဆင်ပြီးသွားတဲ့စစ်သားတယောက်လို့တိုက်ပွဲဝင်မှု ready ဖြစ်နေတဲ့စစ်သားတယောက်လို့စစ်သူကြီးတယောက်လို့ဖြစ်သွားပါလိမ့်မယ်ကျွန်တော်ကဒီ training ထဲမှာလူငယ်တွေကိုကရိယာဒဇာဗလာတွေကျွန်တော်ဆင်ပေးလိုက်မယ်လူငယ်ကဘာလုပ်ရမလဲဆိုတော့ဘောအတွက်တိုက်ပွဲဝင်မှုပဲကြာမာတော့တယ်ဒီ program ကို join ရဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ဒီ program ကတကယ်တမ်းပြောရမယ်ဆိုလို့ရှိရင်အရင်ဈေးကြီးတဲ့ program တစ်ခုဖြစ်ပါတယ်ဒါပေမဲ့ကျွန်တော်လူငယ်တွေအတွက်ကိုဈေးနှုန်းတက်တက်တာတာနဲ့တက်နိုင်ဖို့အတွက်ဈေးနှုန်းအနည်းဆုံးနဲ့ကျွန်တော်လုတ်ထားပေးပါတယ်ဒီ program ကိုရိုက်ဖို့အတွက်ကိုကျွန်တော်တက်လာတဲ့အချိန်ပေးထားပါတယ်နောက်ပြီးတော့လူငယ်တွေအကုန်အသုံးအဝင်မဲ့တကယ်လိုက်လို့ရမယ့်အကြောင်းအရာတွေကိုကျွန်တော်ထည့်ထားပေးပါတယ်အဲ့ဒီတော့ဒီ program ကို join မှာဒီ program ကိုစိတ်ဝင်စားတယ်ဆိုလို့ရှိရင် comments မှာစိတ်ဝင်စားတယ်လို့ရေးပေးခဲ့ပါကျွန်တော်ရဲ့ team ကနေပြီးတော့ပြန်လည်ဆက်သွယ်ပါလိမ့်မယ်ဒီ video ကိုအဆုံးထောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တော့ကိုညံလင်းအောင်ပါ